မြစီမပြည်သူများအားလုံးမင်္ဂလာပါရှင်မေလ9ရက်နေ့မြစီမ News Hour မြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မကတော့ရွှေနွယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ပြူကောင်းဆောင်ဆရာတော်ဦးဝတဝကို YMBA ကမင်္ဂလာဓမ္မဇောတိကတစားပွဲပေးအပ်တဲ့သတင်း။မြောက်ဒဂုံမြို့နယ်32ရက်ကွယ်အုပ်ချုပ်ရေးမှုရုံးမိုင်းခွဲတိုက်ခိုက်ခံရတဲ့သတင်း။ဖားကတ်မှာဆရာဖတ်တက်ကြက်ကြီးပြစ်ခတ်ခံရပြီးတိဆုံသွားတဲ့သတင်းနဲ့ရာဖာဒိုးစစ်နဲ့ပတ်သက်ပြီးအစ္စရေးနဲ့အမေရိကန်စကားပြောဖို့ရှိနေတဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားပွဲသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။စကိုင်းနိုင်ကမ်းမလူမျိုးနဲ့အတွင်းစကောင်စီလောက်ခံပြည်သူစစ်နဲ့ပြူစောတိဆိုသူတွေကိုဥဆောင်ဖွဲ့စည်းနေတဲ့950ဆရာတော်ဥဝတော်ကိုမြန်မာနိုင်ငံဗုဒ္ဓဘာသာကလျာဏယူဝအသင်ဗဟု YMBA ကမင်္ဂလာဓမ္မဇောတိကတစားပွဲပေးအပ်လိုက်တယ်လို့ယမန်နေ့မေလ6ရက်နေ့ကထုတ်ပြန်ထားပါတယ်။အမျိုးဘာသာသာသနာနဲ့ပညာအကျိုးဆန်းဆွဲတမန်တည်ဖို့လျက်ရှိတာကြောင့်လို့ဆိုကမေလ9ရက်နေ့ကအဲ့ဒီပွဲတစ်စိတ်ကိုပေးအပ်ခဲ့တာလို့သိရပါတယ်။မင်္ဂလာဓမ္မဇောတိကတစားဆိုတာကတော့မင်္ဂလာတရားတွေကိုထွန်းတောက်အောင်လှုပ်ဆောင်တဲ့အောင်လံတကုံလို့အဓိပ္ပာယ်ရပါတယ်။ပွဲတစ်စိတ်ဆက်ကတ်ခံရတဲ့ဆရာတော်ဥဝတဝကကမ်းမလူဒေတာအတွက်မှပြည်သူစစ်နဲ့ပြူစောတိတင်တဲ့တွေပေးရမှာဦးဆောင်တာကမ်းမလူဒေတာရင်းဆရာနာရှင်ကိုတော်လန်တိုက်ခိုက်လျက်ရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုတံပြန်တိုက်ခိုက်ရမှာဦးဆောင်ဆောင်ရွက်တာတွေလှုပ်ဆောင်လျက်ရှိတဲ့လူစစ်ကောင်စီလောက်ခံ Telegram Channel တွေမှာဖော်ပြထားချက်တွေအရသိရပါတယ်။ဗုဒ္ဓဘာသာဖုန်ကြီးတွေဟာလက်နက်ကင်မှုမဆိုးထားနဲ့လက်နက်ကင်စည်ရေးပြတဲ့နေရာတွေကိုသွားကြည့်မိပါကအဘတ်တင်ကြောင့်နဲ့ကိုရိုင်းလက်နက်ကင်မှာကအပါစီကကြာကရဟမုတ်တော်ကြောင့်ဆရာတော်မင်းတုံညာကပြောပါတယ်။ဥဝတဝနဲ့အတူရှင်ဟောင်းအောင်ကုံကျောင်းတက်ကဆရာတော်ဥပညာသားမိကိုလည်းမင်္ဂလာဓမ္မဇောတိကတစားတစိတ်ကို YMBA ကပေးအပ်ခဲ့ပါတယ်။ပြီးခဲ့တဲ့2019ခုနှစ်ကလည်း YMBA ကစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းကိုမဟာမင်္ဂလာဓမ္မဇောတိကတစားဘွဲတစိတ်ချီးမြှင့်ခဲ့ပါသေးတယ်။ဒါအပြင် YMBA အသင်းရဲ့ရာသက်ပံနိုင်ရကကြီးဘွဲကိုပါပူးတွဲပေးအပ်ခဲ့တာဖြစ်ပါတယ်ရှင်။ရန်ကုန်ဘက်ကိုကြည့်အောင်မရန်ကုန်တိုင်းမြောက်ဒဂုံမြို့နယ်32ရက်ကွယ်အုပ်ချုပ်ရေးမှုရုံးကိုမိုင်းနဲ့တိုက်ခိုက်ခဲ့ပြီးတိုက်ခိုက်မှုကတော့စုံစမ်းနေဆဲဖြစ်တယ်လို့ Together Urban Force တပ်ဖွဲ့တာဝန်ရှိသူကမျိုးစိမကိုပြောပါရယ်။မနေ့ကမေလ6ရက်နေ့ညနေ4နာရီခွဲလောက်ကအဲ့ဒီအုပ်ချုပ်ရေးမှုရုံးမှာစစ်ကောင်စီကအုပ်ချုပ်ရေးမှုနဲ့စစ်ရေးတွေလကုံစင်းလုံနေတဲ့အချိန်မီးလောင်ပေါက်ကွဲမိုင်းနဲ့တိုက်ခိုက်ခဲ့တာလို့သူကဆိုပါရယ်။မီးလောင်ပေါက်ကွဲမိုင်းဆိုတာကတော့ပေါက်ကွဲမှုဖြစ်ပြီးတဲ့နောက်ထိခိုက်မှုနဲ့လောင်ကျွမ်းမှုကိုပါဖြစ်ပေါ်စေတဲ့မိုင်းမျိုးစားဖြစ်တယ်လို့ဆိုပါရယ်။ဒီတိုက်ခိုက်မှုကြောင့်ချုံမှုယုံတွင်မထိုက်ခိုက်မှုရှိနိုင်မယ်မယ်လဲအသေးစိတ်ကိုတော့တိချအတီးပြုလို့မရသေးဘူးလို့တပ်ဖွဲ့တာဝန်ရှိသူကပြောပါရယ်မြစည်းမအနေနဲ့လည်းတိချအတီးပြုနိုင်ခြင်းမရှိသေးပါဘူးမျိုးပြနေရာတိုင်းမှာရှိနေနိုင်တဲ့စကောင်စီတက်နဲ့ဒေါက်တာတွေကိုအချိန်မရွေးတိုက်ခိုက်မှုတွေလှုံ့ဆော်သွားမှာဖြစ်ပြီးပြည်သူတွေအနေနဲ့ထိခိုက်မှုမဖြစ်စေဖို့အတွက်စကောင်စီဒေါက်တာတွေနဲ့ခက်ခွက်ခွာနေထိုင်ခြင်းနဲ့သတိပြုသွားလာကြဖို့အတွက် Together Urban Force တပ်ဖွဲ့ကတိုက်တွန်းထားပါရယ်ပြီးခဲ့တဲ့ April 18ရက်နေ့ကလည်းစစ်မှုထမ်းဥတွေအသက်သွင်းမှုလူစုဆောင်ပေးနေတဲ့မြန်ကုန်မြို့နယ်6ရက်ကွာအုပ်ချုပ်ရေးမှုရုံးကို Together Urban Force နဲ့ Yangon Underground Revolutionary Team တို့ကပူးပေါင်းကပြစ်ခတ်တိုက်ခိုက်မှုလှုံ့ဆော်ခဲ့ပါသေးတယ်ရှင်။ကချင်ပြည်နယ်ဘားကမ်းမြို့နယ်မှာအရဲဝင့်နဲ့ထောက်လန်းရေးလှုံ့ဆော်နေတဲ့စစ်ပတ်ရေးရလုံချုံရေးတပ်ဖွဲ့ဆရာဖကတက်ချက်ကြီးတို့ဟာမနေ့ကမေလ6ရက်နေ့ည9နာရီလောက်မှာတနက်နယ်ပြစ်ခတ်ခံရပြီးတိစုံသွားတယ်လို့ဒေသခံတွေကပြောပါရယ်။ဘားကမ်းမှာတာဝန်ကျနေတဲ့ဆရာဖတက်ချက်ကြီးတို့နဲ့တခြားတို့ကိုမြို့သား9ဦးကငပြောတော့ရက်ွက်တနေရာမှာတနက်နယ်ပြစ်ခတ်ခဲ့တာလို့ဒေသခံတွေကပြောပါရယ်။မြို့သား9ဦးကသူတို့2ဦးကိုဖမ်းဆီးဖို့ကြိုးစားစမှာပြန်လည်ခုခံတာကြောင့်ပြစ်ခတ်မှုဖြစ်ပွားခဲ့တာလို့ဒေသခံတွေထံကသိရပါရယ်။ပြစ်ခတ်သွားသူတွေကဘယ်ဘွက်ကဖြစ်တယ်ဆိုတာကိုအတိအပြုလို့မရသေးသလိုတိစုံသူနဲ့ပတ်သက်တဲ့အသေးစိတ်ချက်တဲ့တွေကိုလည်းမသိရသေးပါဘူး။တိစုံသူကဆရာဖကတက်ချက်ကြီးဖြစ်ကြောင်းဒေသခံတွေကပြောပေမဲ့မြစည်းမအနေနဲ့တော့တိချတီပြချက်ရယူနေဆဲဖြစ်ပါရယ်။ပြီးခဲ့တဲ့ April 30ရက်နေ့ကလည်းဖားကတ်မြို့နယ်ဆိုင်းတောင်ရွာကအမှတ်30ရဲတပ်ရင်းကတူရဲအုပ်တအုပ်နဲ့ရဲတပ်ဖွဲ့ဝင်တို့ကကြေးရွာလမ်းတင်နေရာမှာတနက်နယ်ပြစ်ခတ်ခံရပြီးတိစုံခဲ့ပါသေးတယ်။မေလာတရနေ့ညနေကလည်းဆိုင်းတောင်ကြေးရွာအုပ်စုတွင်စစ်ကောင်စီနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA KPDF ပူးပေါင်းတပ်ဖွဲ့တွေအကြားပြစ်ခတ်မှုဖြစ်ပွားခဲ့ပါသေးတယ်။အဲ့ဒီနေ့မှာဆိုင်းတောင်ရဲစခန်းကတူရဲအုပ်လင်းအောင်ကျော်ကိုအရှင်ဖမ်းမိခဲ့တယ်လို့ KPDF နဲ့နှိဆက်သူတို့ကပြောပါရယ်။မနေ့ကစားပတ်တကြကြီးတိစုံခဲ့တယ်ဆိုတဲ့သတင်းနဲ့ပတ်သက်လို့ဖားကန့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့နှိဆက်သူတို့ကိုမင်းမြတ်ရမှာတော့အသေးစိတ်မသိရှိရသေးကြောင်းပြောပါရယ်။အခုရပိုင်းမှာဖားကတ်မြို့နယ်စိတ်မှုနယ်ဆိုင်းတောင်ရွာမှာစစ်ကောင်စီတပ်ဖွဲ့ဝင်အများပြားတက်ဆွဲထားပြီးတိုက်ပွဲဖြစ်ပွားနိုင်တာကြောင့်လုံခြုံရေးတကယ်ယူပြုကြဖို့အတွက်ဖားကတ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့နှိဆက်သူကသတိပေးပါရယ်ရှင်။
စကိုင်းတိုင်းဘက်ကတရင်နဲ့ဆက်ပါမယ်စကိုင်းတိုင်းကလေးမြို့မှာရှိတဲ့စစ်ကောင်စီအခြေဆိုင်ရာနေရာ3ခုကို drone နဲ့ပုံကျဲတိုက်ခိုက်ခဲ့လို့ Wings of ကလေးကမနေ့ကမေလ6ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်ကလေးမြို့အတွင်းမှာရှိတဲ့ဒေသကုကဲမှုစစ်ဌာနချုပ်ဒါကစာယုံမှာပုံသီး2လုံးစကောင်စီရဲ့ထောက်ပို့တပ်ထပ်ပရ93လေးမှာပုံသီး3လုံးနဲ့ကလေးမြို့လင်းရင်ကွင်မှာထောက်ပို့လင်းရင်စင်းနေချိန်ပုံသီး4လုံးစုစုပေါင်းပုံသီး9လုံးကို drone နဲ့ခြားတိုက်ခိုက်ခဲ့တာလို့သိရပါတယ်အဲဒီတိုက်ခိုက်မှုကြောင့်ကလေးမြို့ကိုဆင်းသက်နေတဲ့လင်းရင်ခီးစဉ်တွေဖျက်သိမ်းခြင်းမရှိပေမဲ့အချိန်နောက်ကြပြီးမှဆင်းသက်ခဲ့ရတဲ့လူဒေသခံတွေကပြောပါရယ်တိုက်ခိုက်ခံရပြီးတဲ့နောက်စကောင်စီတပ်ဖွဲ့ဝင်တွေကလေးမျိုးအတွင်တန်ချက်ကကားရီနဲ့ကင်းလက်လဲနေပြီးတော့လုံချုံရင်တင်ချက်ကရှောင်းတခင်ဆစ်ဆင်းမှုတွေလုပ်နေတယ်လို့လည်းသိရပါရယ်တိုက်ခိုက်မှုတွေအတွင်းမှာစကောင်စီတပ်ဘက်ကထိခိုက်ဒဏ်ရာသူတွေကိုစုံစမ်းနေဆဲဖြစ်ပြီးကာကွယ်ရေးတပ်ဖွဲ့ဘက်ကလေးငယ်တစီဆုံရှုံကတပ်ဖွဲ့ဝင်တွေနဲ့ပူးပေါင်းမဟာမိတ်တပ်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာလာခဲ့တယ်လို့လည်း Wings of ကလေးရဲ့ထုတ်ပြန်ချက်မှာအသိပေးထားပါရယ်ကလေးမျိုးနဲ့တောင်းနှင်းမြောက်မှာတိုက်ပွဲတွေဖြစ်ပွားနေပြီးစကောင်စီတကလေးချောင်းကနေလက်နက်အင်အားတွေဖြစ်တင်းနေတယ်လို့လည်းဒေသခံတွေထံကသိရပါတယ်ရှင်။ဆက်လက်ပြီးရိုဟင်ဂျာတွေကိုလူမျိုးတုံတက်ဖြတ်မှုဆွဲချက်နဲ့မြန်မာနိုင်ငံကိုအပြည်ပြည်ဆိုင်ရာတရားရုံး ICJ မှာတရားစွဲဆိုထားတဲ့အမှုကိုအမြန်ဆုံးဆုံးဖြတ်ချက်ချနိုင်မှုဘင်္ဂလားဒေ့ရှ်နဲ့ဂမ်ဘီယာနိုင်ငံတို့ကမျှော်လင့်တဲ့အကြောင်းနိုင်ငံတော်ဝန်ရှိသူတွေကပြောကြားလိုက်ပါတယ်။ဒီသတင်းကြောင့်အပြည့်စုံတော့မစိမဝိုင်တော်သားကိုရဲရင်ကတင်ဆက်ပေးမှာပါရှင်။ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုဆွဲချက်နဲ့မြန်မာနိုင်ငံကိုအပြည်ပြည်ဆိုင်ရာတရားရုံး ICJ မှာတရားစွဲဆိုထားတဲ့အမှုကိုအမြန်ဆုံးဆုံးဖြတ်ချက်ချနိုင်ဖို့ဘင်္ဂလားဒေ့ရှ်နဲ့ဂမ်ဘီယာနိုင်ငံတို့ကမျှော်လင့်တဲ့အကြောင်းနှစ်နိုင်ငံတာဝန်ရှိသူတွေကပြောကြားလိုက်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးဟာဆန်မာမုတ်နဲ့ဂမ်ဘီယာတရားရေးဝန်ကြီးလည်းဖြစ်ရှေ့နေကျုပ်လည်းဖြစ်တဲ့ဒေါက်တာအေဂျာလိုတို့အကြားအစ္စလာမစ်ပူးပေါင်းဆောင်ရွက်ရေးအဖွဲ့OIC ထိပ်သီးအစည်းအဝေးမတိုင်မီနိုင်ငံသားရေးဝန်ကြီးတွေကြိုတင်ပြင်ဆင်တဲ့အစည်းအဝေးအပြီးမေလ3ရက်နေ့တွေ့ဆုံမှုမှာအခုလိုပြောဆိုခဲ့ကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဌာနကထုတ်ပြန်ထားပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးကရိုဟင်ဂျာတွေနေရပ်ပြန်နိုင်ရေးအတွက်ရေရှည်တည်တံ့တဲ့အဖြေကိုရှာဖွေနိုင်ဖို့အပါအဝင်ဘင်္ဂလားဒေ့ရှ်အစိုးရအနေနဲ့ရိုဟင်ဂျာတွေအတွက်အကူအညီပေးရေးဆောင်ရွက်နေတာရဲ့အကျပ်တဲနဲ့အနာဂတ်အခက်အခဲတွေအကြောင်းကိုပြန်လည်ဆွေးနွေးခဲ့တယ်လို့ဆိုထားပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံဟာမြန်မာနိုင်ငံကထွက်ပြေးလာတဲ့ရိုဟင်ဂျာတွေကိုလက်ခံထားတဲ့အတွက်ကျေးဇူးတင်ကြောင်းနဲ့ ICJ တရားရုံးအမှုမှာဘင်္ဂလားဒေ့ရှ်နိုင်ငံကငွေကြေးထောက်ပံ့ခဲ့တဲ့အတွက်လည်းကျေးဇူးတင်ကြောင်းဂမ်ဘီယာတရားရေးဝန်ကြီးကပြောဆိုခဲ့တယ်လို့သတင်းတွေမှာဖော်ပြထားပါတယ်။ဂမ်ဘီယာရှေ့နေချုပ်ကလက်ရှိရိုဟင်ဂျာအမှုလှုပ်ဆောင်နေမှုတွေနဲ့မြန်မာအပေါ်ဆွဲချက်တွေကိုတက်သိပြနိုင်ဖို့ယုံကြည်တယ်လို့ဆိုပါတယ်။ဒါပေမဲ့ ICJ မှာတရားစွဲဆိုချိန်မှာလုံလောက်တဲ့ရန်ပုံငွေမလောက်မငှဖြစ်နေတယ်လို့သူကဆက်ပြောပါဗျ။ဒါပြင်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကလိုအပ်တဲ့တပ်တွေအထောက်အထားဥပဒေရေးရာအကူအညီတွေကိုပေးအပ်သွားဖို့အတွက်လဲဂမ်ဘီယာတရားရေးဝန်ကြီးကကတိပြုခဲ့တယ်လို့သိရပါဗျ။2018ခုနှစ်တုန်းကစစ်တပ်ရဲ့နေမြေရှင်းလင်းမှုအတွင်ရိုဟင်ဂျာ9သိန်းကျော်ဟာဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးခဲ့ရပြီးနောက်ဒီအမှုပေါ်ပေါက်လာတာလည်းဖြစ်ပါတယ်။ရိုဟင်ဂျာလူမျိုးသုံးတပ်ဖြတ်မှုဆွဲချက်နဲ့OIC အဖွဲ့ကိုစားဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကို2019ခုနှစ်မှာတရားစွဲဆိုခဲ့တာဖြစ်ပါတယ်။ရိုဟင်ဂျာ9သိန်းကျော်ကိုအိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုမောင်းထုတ်ခဲ့တဲ့မြန်မာစစ်တပ်ရဲ့ရှင်းလင်းရေးစစ်ဆင်ရေးတွေဟာလူမျိုးတုံးစီလိုတဲ့ဆောင်ရွက်ချက်တွေပါဝင်တယ်လို့ကုလသမဂ္ဂရဲ့အချက်အလက်ရှာဖွေရေးမစ်ရှင်အဖွဲ့ကတုံ့သက်ထားပါတယ်။မြန်မာနိုင်ငံဘက်ကတော့ကုလသမဂ္ဂရဲ့တွေးရှိချက်တွေဟာမှားယွင်းပြီးပလိုက်မှုတွေရှိနေတယ်လို့တုံ့ပြန်ထားကလူမျိုးတုံးတပ်ဖြတ်မှုဆွဲချက်ကိုညှင်းဆန်ထားပါတယ်ဆက်လက်ပြီးတော့ပူတီတောင်အခြေဆိုင်အမတ်15ဆစ်စင်ရေကိုကဲမှုဌာနချုပ်စကခ15ကိုရခိုင်တပ်တော်အေကမီလာပထမပတ်မှာတင်ပိုက်နိုင်ခဲ့ရစကခ15တက်ကဒုတမမှုအပါဝင်စကောင်စီတပ်ဖွဲ့ဝင်တွေလက်နက်ချအညံ့ခံတဲ့ရုပ်သံမှတ်တမ်းကိုမီလာ6ရက်နေမှာထုတ်ပြန်အသိပေးလိုက်ပါတယ်ဒီသတင်းကိုလည်းကိုရဟင်းကပဲတင်ဆက်ပေးမှာပါရှင်ဘူတီတောင်အခြေဆိုင်အမတ်15စစ်စင်ရေးကုတ်ကဲမှုဌာနချုပ်စကခ15ကိုရခိုင်တပ်တော် AA ကမေလပထမပတ်မှာတင်ပိုက်နိုင်ခဲ့ရာစကခ15တပ်ရဲ့ဒုတမမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်များလက်နက်ချခဲ့တဲ့ရုပ်သံမှတ်တမ်းကိုမေလ6ရက်နေ့ကထုတ်ပြန်အသိပေးလိုက်ပါတယ်။လက်နက်ချခဲ့တဲ့ဒုတမမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်များ၎င်းတို့ရဲ့တပ်မိသားစုဝင်များအားမေလ၄ရက်နေ့ကတွေ့ရတဲ့ရုပ်သံမှတ်တမ်းကိုဖော်ပြခဲ့ရာတန်းစီပြီးလမ်းလျှောက်ထွက်လာတဲ့စစ်ကောင်စီတပ်သားတွေနဲ့၎င်းတဲမှာဒဏ်ရာရသူတွေကိုတယ်ဆောင်လာတာတွေ့ရပါတယ်။ကလေးငယ်တွေနဲ့အမျိုးသမီးတွေအပါအဝင်တပ်မိသားစုဝင်တွေလည်းပါဝင်တာကိုတွေ့ရပါတယ်။ကာလအတန်ကြာဝိုင်းရံပိတ်ဆို့ဖျက်တောက်ထားတဲ့ဘူတီတောင်အခြေဆိုင်စစ်ကောင်စီရဲ့စကခ15တပ်မဌာနချုပ်ကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ရာလက်နက်ချအညံ့ခံခဲ့တဲ့ဒုတမမှုအပါအဝင်စစ်ကောင်စီတပ်သားတွေဟာအပြတ်အသတ်ရှုံးနေက
လုံးဝမလွတ်မြောက်နိုင်တဲ့အခြေအနေမှာလက်နက်ချအညံ့ခံခဲ့တာကြောင့်အသက်ချမ်းသာရာရခဲ့သူများဖြစ်တယ်လို့ဖော်ပြထားပါတယ်အေကထုတ်ပြန်ခဲ့တဲ့ရုပ်သံဖိုင်မှာစစ်ကောင်စီတပ်သားများအပြင်စစ်တပ်နဲ့ပေးထားတဲ့တပ်သားများကိုလည်းတွေ့ရပြီးစုစုပေါင်းလက်နက်ချအညံ့ခံသူရာနဲ့ချီရှိတာဖြစ်ပါတယ်။ဘူးတီတောင်မောင်တော်ဒေသမှာစစ်ရေးအရှင်ပြင်းထန်နေကမေလ၄ရက်နဲ့၅ရက်နေ့တို့မှာစစ်ကောင်စီတပ်သား132ဦးဟာလက်နက်တွေနဲ့အတူဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခိုလုံသွားခဲ့ပါတယ်။မေလ3ရက်နဲ့4ရက်နေ့ကစစ်ကောင်စီတပ်သား40ခန့်မှဘင်္ဂလားဒေ့ရှ်နိုင်ငံကိုခိုလုံခွင့်တောင်းခံပြီးနောက်မေလ5ရက်နေ့မှာစစ်ကောင်စီတပ်သား80ကျော်ဟာလှေနှစီးနဲ့ထပ်မံထွက်ပြေးလာပြီးဘင်္ဂလားဒေ့ရှ်စစ်တပ်ထံကိုခိုလုံခွင့်တောင်းခံခဲ့ကြောင်းသိရပါတယ်။အခုခိုလုံလာတဲ့စစ်ကောင်စီတပ်သားတွေကိုလက်နက်ဖြုတ်သိမ်းပြီးဘင်္ဂလားဒေ့ရှ်နယ်ကြားဆောင်တပ်ဖွဲ့ကထိန်းသိမ်းထားတယ်လို့သတင်းတွေမှာဆိုထားပါတယ်။ယခင်တိုက်ပွဲအတွင်းကဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်900ထက်မနည်းရှိနေပြီးဘင်္ဂလားဒေ့ရှ်အစိုးရကစစ်ကောင်စီထံကိုပြန်လည်လွှဲပြောင်းပေးထားကြောင်းဘင်္ဂလားဒေ့ရှ်သတင်းမီဒီယာများကရေးသားထားကြပါဗျ။မြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံနယ်စပ်ဘူးတီတောင်နဲ့မောင်တောမြို့တွေကစစ်ကောင်စီတပ်စခန်းတွေနဲ့နေကြားဆောင်တပ်စခန်းတွေကိုအေအေကတိုက်ခိုက်နေတာဟာပြီးခဲ့တဲ့ဖေဖော်ဝါရီလဆန်းပိုင်းကတည်းကဖြစ်ပါတယ်။လက်ရှိတိုက်ပွဲဖြစ်နေတဲ့မောင်တောမြို့ဟာဘင်္ဂလားဒေ့ရှ်နိုင်ငံနဲ့နယ်နိမိတ်ချင်းတိစပ်နေတဲ့မြို့နယ်တစ်ခုဖြစ်တယ်လို့နေကြားဆောင်တပ်ရင်း၈ခုနဲ့အခိုင်အမာဖွဲ့စည်းထားတဲ့နယ်မြေတစ်ခုဖြစ်ပါတယ်။ဒါအပြင်ဘူတီတောင်မြို့ဟာလည်းဘင်္ဂလားဒေ့ရှ်နယ်စပ်အနီးမှာရှိပြီးနေကြားဆောင်ရဲတပ်ရင်း၂ခုစစ်တပ်တပ်ရင်းတပ်မဌာနချုပ်စုစုပေါင်း73ခုခန့်နဲ့အင်အားအတောင့်တင်းဆုံးခြေကုပ်ယူထားတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။စကခ15တမဌာနချုပ်ကိုတော့ရခိုင်တပ်တော်ဘက်ကကာလအတန်ကြာပိတ်ဆို့ဖြတ်တောက်ထားပြီးဧပြီလကုန်ပိုင်းမှာထိုးစစ်အရှိန်မြင့်တိုက်ခိုက်ခဲ့တာကြောင့်12ရက်အကြာမှာတိမ့်ပိုက်နိုင်ခဲ့တာဖြစ်ကြောင်းအေဘက်ကပြောကြားထားပါတယ်။ဒီရင်းသတင်းတွေကိုကြည့်ရှုခဲ့ကြတာပါဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုကြည့်ရှုကြမှာပါဒီသတင်းတွေကိုတော့ကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်။ရာဖာထိုးစစ်နဲ့ပတ်သက်ပြီးနေတန်ယာဟုနဲ့ဂျိုးဘိုက်ဒန်စကားပြောဖို့ရှိနေတဲ့သတင်းကိုတင်ဆက်ပေးမှာပါရှင်။ထိုးစစ်မစတင်ပြီးပါလက်စတိုင်းအရှေ့ခြမ်းရာဖာဒေသနေပါလက်စတိုင်းတွေကိုဘေးလွတ်ရာရွှေ့ပြောင်းဖို့အစ္စရေးစစ်တပ်ကတောင်းဆိုခဲ့ပြီးနောက်အမေရိကန်သမ္မတဂျိုးဘိုင်ဒန်ကအစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နေတန်ယာဟုနဲ့မေလ6ရက်တနင်္လာနေ့မှာစကားပြောဖို့ရှိကြောင်းအင်ဂျီရိုကပြောကြားခဲ့ပါတယ်။အစ္စရေးအစိုးရကိုရာဖာရဲ့အဓိကမြေပြင်ထိုးစစ်တွေအပေါ်မိမိတို့ရဲ့သဘောထားကိုရှင်းရှင်းလင်းလင်းပြောထားသလိုသမ္မတကြီးကလည်းဒီနေ့အစ္စရေးဝန်ကြီးချုပ်နဲ့စကားပြောဖို့ရှိပါတယ်လို့အမျိုးသားလူမျိုးရေးကောင်စီရဲ့ပြောရေးဆိုခွင့်ရှိသူတို့က AFP ကိုပြောကြားခဲ့ပါတယ်။ဆက်လက်ပြီးတော့အီရန်ရဲ့နျူကလ িয়ার လှုပ်ရှားမှုတွေပေါ်စိုးရိမ်မှုမြင့်တက်လာနေချိန်မှာ IAEA အကြီးအကဲတီဟီရန်ကိုတွားရောက်တဲ့သတင်းကိုတင်ဆက်ပေးမှာပါရှင်။ကုလသမဂ္ဂအနုမျိုးစောင့်ကြည့်ရေးအဖွဲ့ IAEA အကြီးအကဲ Rafael Grossi ဟာမေလ6ရက်တနင်္လာနေ့မှာအီရန်နိုင်ငံကိုရောက်ရှိလာပြီးညီလာခံမှမိန့်ခွန်းပြောဖို့နဲ့တီဟီရန်ရဲ့နျူကလ িয়ার အစီအစဉ်ဆိုင်ရာဆွေးနွေးပွဲအတွက်တာဝန်ရှိသူတွေနဲ့တွေ့ဆုံမှာဖြစ်ပါတယ်။ဒေသတွင်းတင်မာမှုတွေမြင့်တက်နေခြင်းဖြစ်ပြီးစစ်ဆေးရေးနဲ့ထူးခြားတဲ့ကိစ္စရပ်တွေမှာပူးပေါင်းဆောင်ရွက်မှုမရှိတဲ့အီရန်ကို IAEA ကပြည်တင်ဝေဖန်နေချိန်မှာအခုလို Grossi ရဲ့ခီးစဉ်ထွက်ပေါ်လာတာဖြစ်ပါတယ်။ Grossi ဟာတနင်္လာနေ့ကတီဟီရန်ကိုနျူကလ িয়ার ကွန်ဖရင့်မှာတက်ရောက်မဲ့ကိုယ်စားလှယ်အဖွဲ့ကိုဥဆောင်ရောက်ရှိလာပြီးအီရန်ရဲ့ထိတ်တန့်အရာရှိတွေနဲ့ဆွေးနွေးညှိနှိုင်းမှာဖြစ်ကြောင်းပြည်တွင်းသတင်းတွေမှာဖော်ပြခဲ့ပါတယ်။ရုရှားဟာအီရန်နိုင်ငံရဲ့ဝန်ကြီးဟူဆိန်အမီယာအဗ်ဒူလာဟိန်းနဲ့အနွေမျိုးစွမ်းရင်အဖွဲ့အကြီးအကဲမိုဟာမက်အစ္စလာမီတို့နဲ့တွေ့ဆုံဖို့စီစဉ်ထားပါတယ်။မြစီမညူစာဝါမြစီမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။